What's up guys ကျွန်တော်ရဲ့ Bangkok vlog ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ချင်းမိုင်နေပြီးတော့ Bangkok ကို drive through လုပ်ရတာဆိုတော့အရန်ကိုကြာရပါတော့ total hour တော့9နာရီလောက်ရှိရယ်ကြားထဲမှာလည်း sky ချင်းကိုပြောနေခဲ့တယ်ဘာဖြစ်လို့လဲဆိုတော့မောင်းတဲ့လူအိမ်ငယ်ပါမှာဆိုလို့ပေါ့နော်ညကိုကောင်းမှာရှိတယ် mobile ပဲခုမြင်တွေ့ရ infrastructure ရအဆိုရင်တော့ Bangkok ရောက်ပါဆိုတော့အရင်ကသိတာပါတယ်။ hotel ရောက်တော့လူကနည်းနည်းပန်းနေတော့ထုတ်ရပါချာခဏလောက်နားတယ်။ဒင်နာတော့နီးနားဆိုင်ဆိုင်မှာဝင်ဆွဲခဲ့ပေါ့နော်။ဒါကလည်းမြတ်ဆာမြိုက်ခဲ့ပေါ့နော်ဖြစ်တယ်လို့ရိုက်ခဲ့တယ်။ဘာလို့ဆိုတော့လူကခီးပန်းတော့နည်းနည်းခါနေရပေါ့နော်။ကွန်ဒိုရဲကိုဝင်သွားတဲ့အဝင်အဝနားကြီးဂျားဒီကားမောင်းတာတွေဘာတွေကမြိုက်ဖြစ်လိုက်ဘူးပင်ပန်းတာနဲ့အဲ့အဆက်ဆက်တော့နည်းနည်းပြတ်သွားရပေါ့နော်။ပရမညာကိုခါရလည်းနားနေတော့စောစောစီးပဲအဲ့လိုက်ပါတယ်ဒီနေ့ကတော့မနက်စောစီးထပြီးတော့ shopping trip ကိုကျွန်တော်ပြင်ဆင်ပါတယ်တွေ့ရတဲ့အတိုင်းပဲ Bangkok ဆိုတော့ parking spot မှာနေကားတွေကပြည့်ကျညံ့နေပေါ့နော်အခုဒီ shopping mall တော့ဒီအတိုင်း Central World ပဲဖြစ်ပါတယ်ဟိုရှောက်ကြီးဒီရှောက်ကြီးနဲ့ breakfast ကို pepper lunch မှာဝင်ဆွဲခဲ့ပါတယ်။မားကြောက်ပြန်။ပါလာ။ဥပမာလာ။စားကြတဲ့ဆိုင်ပွဲအခါမှာတော့ရင်းကလို့ကျွန်တော်တန်းသွားပါတယ်။အဓိကတော့ပေါင်းမိဝယ်ဖို့ပါ။ပထမဆုံး trial လုပ်ပြခဲ့ရတဲ့ CY swag band နဲ့ hoodie ဖြစ်ပါတယ်။ဒုတိယတစ်ခုက white jeans လေးပဲဖြစ်ပါတယ်။ဒီဘောင်းမီတစ်ခုကတော့ကျွန်တော်ဝတ်ပြီးမကြိုက်လို့ပယ်ခဲ့တဲ့ဘောင်းမီလေးပါ။ဒီကောင်လည်းဂျာနဲ့ဘဲရဝင်ကောင်ပဲ။ကောင်းသေးဖြစ်တယ်။ဒါကတော့ first look swag band နဲ့ hoodie ကတော့ကြိုး purchase ထားရပေါ့နော်။ဒါပေမဲ့အခုချိန်နောက်ရရနေရတော့ကျွန်တော်အကူမာရရဲ့ swag band ကိုကိုဝတ်မဲ့ swag band ကိုကျွန်တော်တယောက်နဲ့ဝယ်ခဲ့မိရပဲ။နောက်တစ်ခုကတော့ကျွန်တော် size ကို small ဝယ်ခဲ့ရပါတော့။ကဲရွေးချင်တာလည်းရွေးပွဲအခါမှာတော့ကျွန်တော်ငွေရှင်းပါတယ်VAT refund လည်းပြန်ရခဲ့ပါတယ် next stop ကတော့တက်တက်ပြိုင်ပဲဖြစ်ပါတယ်ကျွန်တော်ဖနက်ဝယ်ဖို့ဘန်ကောက်ရောက်ခဲ့တဲ့ကြီးနေခဲ့တာအခုဒီစမှာလည်း Cinema Store အကုန်ပတ်ကြည့်ခဲ့ရပေါ့နော် Adidas Converse Nike အစုံပေါ့နော်ဒါပေမဲ့ကျွန်တော်ပူမမှာပဲပြန်ပြီးတော့ပူတာစိုက်ခဲ့ပါတယ်အဲ့မှာကျွန်တော် eye tagging ဖြစ်နေတဲ့ item လေးကိုရွေးလိုက်ပါတယ်ဒီitem လေးရော discount ရရပြင် VAT refund လည်းရခဲ့ပါတယ်ဒီလိုနဲ့ရှောက်ပတ်ကြည့်ရင်ကျွန်တော်အောက်မှာ live broadcast ကိုတွေ့ခဲ့တယ်ပြီးတော့ Dragon Tank မှာ display စီလည်းတွေ့ခဲ့ပါတယ်ဒီလိုနဲ့ပဲ Central World ကကျွန်တော်ထွက်ပြီး Tolimosa ဝယ်ဖို့စာပြီးခီးနေပါတယ်ဒီလိုနဲ့ Platinum Mall တဆင့် City Complex ကိုရောက်ခဲ့ပါတယ်ဒါလေးကတော့ Central World Big C အနီးနားရှိတဲ့ food court လေးပဲဖြစ်ပါတယ်ဒီနာတော့ဒီမှာစားမှာမဟုတ်ပါဘူးတက်တက်ပြပါအဲ့တော့ကျွန်တော်တို့ဒီညစားမယ့်နေရာကတော့အားလုံးသိကြလားမသိဘူးမဲ့ဒီသချင်းကမြန်မာ version လည်းရှိပါတယ်
သိရလူက comment အောင်မှာဝင်မှန်းကြလို့ရပါတယ်ဆိုတော့ဒီနေ့တနေကောင်ကတော့ shopping ထွက်တာနဲ့လူလည်းအရင်ပင်ပန်းသွားပြီးတော့တနေကောင်သွားခဲ့ပါတယ်စပင်ကီရောမကြည့်ရပါနဲ့ဘန်ကောက်ထွက်ကနေညမပြီးမှညှက်လိုက်တာတစ်ကစ်ဖြစ်သွားပါတယ်ဟုတ်စအားလုံးပဲမင်္ဂလာပါဆိုတော့ဒီနေ့ကတော့လူဆန်ရှိရတယ်ဒီဘက်ကဟိုတယ်ရှင်လာဆိုတော့เนาะဒီမရှင်းနေနေဒီဘက်မှာကစပိန်နေရှိမယ်ပြီးတော့မှဖြတ်မျိုးစေရှိမယ်ဆိုပြီးတော့ band ရှာကြတော့ဟိုဘက်မှာရှိတယ် dumbbells and bands ပေါ့နော်ဒီဆိုပြန်ကြာပြီဟိုချိုင်းတွေပိုင်းတော့ဖြစ်တယ်mix ဖြစ်နေပေါ့နော်ဒါပေမဲ့ဘယ်တော့အရင်ဆုံးဆိုလူလဲနာပြီးတော့ upper ဆုံးတယ်တော့စားကြအောင်All tracks, no doubt. Morning ပိုင်းလှုပ်ရှားရှိရလုပ်ပြီးတဲ့အခါမှာတော့အပြင်ထွက်ဖို့ဝေစားလဲပါတယ် breakfast ကိုတော့အိမ်သားဆိုင်မှာပဲဝင်တီးခဲ့ပါတယ်ပြီးတော့ Thai ဆိုင်တွေ့လို့ဝင်ဝဲတာ first day ဖြစ်နေတော့သူတို့အလကားပေးလိုက်ပါတယ်ဒီနေ့ရပြခဲ့တဲ့နေရာလေးကတော့ဘန်ဆန်ကမ်းခြေပဲဖြစ်ပါတယ်ဟိုဘက်ကင်းဝက်ရှော့ကတော့ပတ္တရားကမ်းခြေပဲဖြစ်ပါတယ်အစတော့ပတ္တရားသွားဖို့ပဲဒါပေမဲ့မောင်းရမယ့် driving hour အရင်များတော့ကျွန်တော်လည်းမစီးကျင်တော့နဲ့ Basin Beach ပဲလာခဲ့ရပဲဖြစ်ပါတယ်爆啊！စတော့ရေမစော့ဘူးပဲကမ်းခြေကတိတ်ပြီးရေကာလာကိုမကြိုက်တာရောဆန်းဆက်တွေပိုင်းတိတ်မလာတော့ရေမစော့တော့ဘူးဆိုပြီးလှုပ်ထားပါတော့ဒါပေမဲ့လည်းကမင်းကျော်ထပ်ကျင်တဲ့စိတ်တွေကလည်းပေါ်လာတော့လည်းဖြစ်တယ်လို့ပေါ့Oh by the way ကျွန်တော်ဒီနေ့သွားခဲ့တဲ့ Basin Beach ကိုလုံးဝ recommendation မပေးဘူးเนาะ
သွားမစို့ပတရားပဲသွားကြပါ ဒီမှာရှိတဲ့ venom က jellyfish ကသိအဆင်ပြေမရတွေ့လားအဲ့ဒါဘာလဲဆိုအဲ့ဒါတွေအကုန်လုံးကဒါကြာပုံးနဲ့ရိုက်ထားတယ်လို့ပဲအဲ့သူ့ရဲ့ whip လေးအဆူးရှိလားမသိဘူး 那爆掉了。 ဇလန်ရဘယ်ရဆလဲဆိုတော့နှစ်ယောက်သွားဆော့တာကိုကထီပေါက်ပြီးတော့ jellyfish ကြိုက်လိုက်ခံလိုက်ရတယ်အဲ့ဆဆကြိုက်ချင်းမှာပဲလူကစူးရတယ်တစ်ချက်ပြန်တက်တယ်ကြည့်ရဲဘာမှမဖြစ်ဘူးရေချိုးတယ်အဝတ်စားလဲတယ်အဲ့ဒီအချိန်မှာတော့ရေနဲ့ထိလေးပို့ပြီးတော့ဆက်လာလေးပဲအဲ့ဒီအချိန်မှာ ChatGPT ဘာတွေပြန်ပြီးတော့ research လုပ်ကြတယ်သူကရိုးရိုးရေနဲ့မထိရဘူး vinegar နဲ့စိမ်ရမယ်ပြီးတော့ sea water နဲ့ပဲပြန်ပြီးဆေးရမယ်လို့ suggestion တွေပေးထားတယ်ပြီးတော့ inflammation ကလုံးဝမရောပါဘူး vinegar လောင်းပြီးတော့ခဏပဲတက်တာတယ်ကောင်းမှတစ်စစင်းနဲ့ကိုက်နေရပါတော့ anyway main point ကိုပဲဆက်သွားကြမယ်ဒီနေ့တော့ကျွန်တော်တို့ဒီညဒီ mall တစ်ခုမှာ start ခဲ့ပါတယ်ကျွန်တော်ထင်တော့ဒီ mall က Bangkok district ကမဟုတ်လားဘူး Apple ကတော့ Mega Bank နာဆိုပြီးပြထားတယ်တချို့တည့်ရလူရှိရင်လည်း comment section မှာဝင်ရေးခဲ့လို့ရပါတယ်Okay, don't get me wrong. The food here is amazing. The steak was cooked to my liking, which is medium, but the service wasn't given. At a point in the design rating 6 out of 10 bay bare. The lone never need that Kosuma Kebare. A beer evident out of like bare. Today I was straight to the main point. I think I did down there thought free about me. တွေ့တဲ့အတိုင်းပဲ rush hour traffic ဆိုရင်တော့ဘောနဲ့သွားမှာပဲလူကခီးကိုမြင်ရောက်ပါရဲ့ပေါ့နော်တင်ငယ်ချင်း unit တက်နေရဆိုတော့ campus တွင်ဝေလေးလာရင်းနဲ့ထဲမှာတွေ့တဲ့အတိုင်းတော်တော်လေးကိုတာရပါတယ် Say hi. ရှားဆောင်နေရသူတို့ logo ကထိုင်းနေပါတယ်ပေါ့ဒါပေမဲ့ငါတို့ကျတော့လေအဲ့တချို့ငါတို့ဒီအခု summer ဟုတ်တယ် second semester ကျတော့တခြားဆောင်နေတာလည်းတော့ထိုင်းဆောင်နေပါတယ်ကျောင်းမှာမင်းတွေ့နေမှာပါကျောင်းနေနေရာတိုင်းမှာရှိတယ် 涨。 ကျောင်းငါတို့ဟုတ်တယ်နေရာတိုင်းမှာရှိတယ်ပါ ဟုတ်ပါ ဆိုတော့ငါတို့လည်းတချို့ကျကျောင်းကြီးတော့စစ်တယ်ပါကျောင်းကျောင်းကြီးရှိရအဲ့ဒါဒီကိုပြီးလို့ရှိရင်ငါတို့မှာ all channel ထွက်ရရှိတယ်မင်းလေးရောကြားတဲ့ဝင်လေးထွက်ရရှိတယ် အော်ဂျန်တာ ပြီးတော့ဝင်ကြည့်တယ် အဲတော်မွေးတော့ကြောက်လို့ ဒီလိုကြီးရှိတယ်ဒီရှိတယ် ဟိုဘယ်ရောက်နေအောင် ကျွန်တော်ခက်ဒီမှာပါဗျာ ဟာ let's go get it ရမလားရောက်နိုင်ရှိရ ကျွန်တော်တို့က pride month ဆိုတော့ flag တွေရတယ်အခုလိုတင်ထားပါတယ် အခုငေါ့သွားမှာပါနိုင်မားကတ်လားပါဦးမော်လေးမနိုင်ဆိုရင်မပြောမှာ ဒီမှာရှောက်လို့ရဲမယ်မာကတ်ရဲစီးပါ အစုံတော့တပတ်ကိုဘယ်နှဟောက်ဖွင့်အောင် ဒီချာမသိဘူး နင်းပြောအမြဲဖွင့်မှာလားဒီခါရ mostly ရဟုတ်တယ်ဘာလို့အခုကငါတို့ပွဲစီစဉ်နေပွဲအစီအစဉ်ရအောင် ရဟဲ့လာ အဲ့ဆာမ ဒီပတ်တော့လား kiwi mixed berry တော့လိုက်ဒီစတော့နောက်ကြရတယ်ဒီကိုခုမှကြီးရောက်လာရပါဟုတ်ပါပြီဆိုတော့ကျွန်တော်ညီကိုနေအောင်ဒီနေ့ UDCC University ကိုလာပြီးတော့လေ့လာရဖြစ်ပါတယ် live explore လုပ်တာအဲ့ဒီမှာ तू ကဒါ Hold up ခဏနေပါဦးဒီကောင်လေးကဘယ်ကကောင်လေးရောဟောဒီကလူကြီးမင်းတို့မြင်တွေ့နေရသောကောင်လေးကကျွန်တော်ရဲ့ former classmate ဖြစ်ပြီးတော့ currently UDCC University မှာ study abroad လုပ်နေတဲ့ကောင်လေးပဲဖြစ်သွားတယ်သူ့ကိုထိုင်းတော့ပြန်လာတွေ့ရင် UDCC University ကို explore ဖြစ်သွားတာပါ ဟုတ်တယ်တော့ကျွန်တော်တို့ live ကိုအဲ့နဲ့ရှာပြီးပြတာပြီးရပြီးရှင်းပြမယ်အဲ့တော့ကိုကျွန်တော်တို့ဒီရှင်းဘာဖြစ်လဲဒီမှာ program ရပြန်ရှိရအောင် ဒီမှာ program စီကတော့နေတယ်ပေါ့နော် basically ဒီမှာ business ကတော့နည်းနည်းကြီးတော့မှဒီမှာအရင်ကကျွန်တော်တို့ ISM international student တွေဆိုတော့ program စာတစ်ခုရှိတယ် BBA နဲ့ BF ပေါ့နော် BF ကကျတော့တက်တဲ့လူနည်းနည်းရှားတယ်ဒါပေမဲ့ BF ကကျတော့ accounting ကို specialize တင်နေပါတာရတယ်ဒီကျတော့ bachelor business administration ဒီကတော့ business design နဲ့ဒီ setting တွေပါပေါ့နော် so yeah ကျွန်တော်တို့ BB တောင်းပါ I think
I guess that's all right. That's it. သွားပြီနော်ဟဲ့တတာနောက်နေ့မှပြန်လာခဲ့မယ်နော်အေးညီသွားအေးသွား ပြင်သားကျူပါပါမြေပတ်သက်ဆိုင်ရတယ်အဲ့ဒီမလာဘူးပါအားရ ဒီတော့နဲ့အိမ်ပြန်ရောက်တော့ရေကူးမုတ်စားနားပြီးတော့အခုညစာကိုတော့ကျွန်တော် APD ဘိန်းမောမှာပဲစားဖို့ဆက်ပေးလိုက်ပါတယ် Make sure to like this video and subscribe my channel if you haven't.